ရုပ်ရည်လည်းမချောပါဘူးဗျာအသားရည်ကမင်းနဲ့ပါတစ်တော်တဲ့တော့ခံရောကြီးကျွန်တော်ပါအဖက်ပေါင်းစုံသုံးပြီးစောတာကြည်သူတိုင်းကကိုတရားမင်းသားကိုကြုံဖြိုးကြည့်တယ်ဗျာအပြင်မှာတွေ့တော့ဟာတိုင်းကြီးကြတာအသားရည်နေတာပြစ်တခုတည်းလားဗျာကိုချင်းမစာနာပြောနေလိုက်တာကျွန်တော်ကိုပေါ့ဗျာဘရာကျော်ရောင်းတဲ့ဥကလာကြီးကသူ့ထက်ဖြူတဲ့ဗျာမန်တော်ပြောလဲလက်မခံနိုင်ဘူးဗျာညူကျော်လေးမုံစိတ်အားလည်းမငယ်ပါကိုပေါ်ဝေးရဲ့တချင်းတွေကလူပြန်ပြောလိုက်မယ်ကျုပ်သားမဲတလောက်ကျုပ်အသေးကဖြူနေ